Interview the Kuma, Yan Cassie Nejang Piotremiagani, saying Emmany Bolan Dwan Kede, Tesuni, Tesuninga, and Jama Doyan Shimabi, Manning and Gubian Yashi Lababi, Drama Gun, Sobiro, Nanganga, Name Betari, Tesuninga, Majagimaro, Mimene, Jujubi, Yoshin Sakarigo, Yaguro Mapchapari, Bogari Mavet, Yosan, and Mimene, Ju, Yoshin Yabi, Mimipalaro, Metesuni, Jay, Rita Digaro, Koyuni Jabari. ဒါပေမဲ့တဲဆွင်ရင်ကအင်တာဗျူးတစ်ခုမှပြောခဲ့တဲ့စကားခွန်ကြောင့်လူအများကတော့သူ့ကိုစိတ်ထားမကောင်းသူအဖြစ်ဝေဖန်နေကြပါတယ်။တဲဆွင်ရင်ကသူ့စီကိုဒယ်လီဗာရီတွေကပစ္စည်းလာပို့ရဲ့အခါငွေ50တရားလောက်ပါသွားမှာကိုဆိုရင်တော့အတိအကျပြန်တောင်းတတ်တယ်လို့ဆိုပါတယ်။တဲဆွင်ရင်ကသူ့ငွေကို50တရားလောက်တောင်းပို့မပေးနိုင်လို့ပစ္စည်းလာပို့သူတွေထံကနေပြန်တောင်းတာပါ။ကိုထွက်လင်းကတော့တဲဆွင်ရင်ကိ
ပြီးတော့ဒီနေ့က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 တော့ဒီနေ
Popular book people address, you know, Dolan and Pian Apsilo. To play the trigger, Dolan and Webby or Pope Yabari. The singing, to your group Malay, popular book, Jem, we suit town or superior fanning of your Japari. To Suya Boja, break the tree tongue up with the elegant down to be me. To Lemaro, wing us at Yaga Asa, get the be down in Raja, to your saying a mango did not get Javari. The singing, to Amyamo address, you know, to me and with Jerry Gonza Doma Gore Tamadribe, to Baga Piamis, you know, wing us a got a son of your dead saying legal tissue to get Javari. နိုင်ငံကုန်စားအလားမဲ့တရားဖြစ်ပြီးဒီလိုစိတ်ထားလေးကြောင့်အခုချိန်မှာတော့သက်ဆွေညင်ကဝေဖန်ခံနေရပါတယ်ဒီလိုစိတ်ထားလေးကသူ့ကိုတစ်ချိန်မှာဒုက္ခပေးလာနိုင်တဲ့ဆိုပြီးတော့လည်းတချို့ပြည်သက်တွေကပြောလာနေခဲ့ကြပါတယ်သက်ဆွေညင်ရဲ့အမကန်ပြည်သက်တွေကတော့သူရှိကနေကောက်ွက်ပေးနေကြပါတယ်သက်ဆွေညင်ကမသိနားမလဲတဲ့အရွယ်ပဲရှိသေးတာကြောင့်ကလေးစိတ်နဲ့သူ့ငွေတွေကိုအတိအကျပြန်နှုတ်တက်
ပါရှင်ဘုဘိုးရွှင်ထုတ်လို့ရကတက်စုညင်းနဲ့မြင်းနဲ့အကျိုးစကားတွေကိုရိုက်ကူးသွားတော့မှာပါရှင်ဘုဘိုးရွှင်ထုတ်လို့ရကတက်စုညင်းနဲ့မြင်းကြီးနေလို့ရွှင်ရိုက်ပြီးတာမဟုတ်ဘဲသူရဲ့အရေးအချင်းကြောင့်ရိုက်ပြီးတာဖြစ်တယ်လို့ဆိုပါတယ် မြန်မြန်ကလည်းနမကြီးမနာဖြစ်ပြီးအသက်တွေကိုလက်တွဲခေါ်တဲ့မျက်နှာတစ်လက်ဖြစ်တာကြောင့်တက်စုညင်းကိုလည်းလက်တွဲခေါ်ပြီးသွားအောင်ပါပါ။ဘေးနေရာမှာပဲဖြစ်ဖြစ်စုရမှာကျင်းတဲ့တက်စုညင်းကမကြကမှာလေအကယ်ဒမီစုကြီးကိုရရှိလာနိုင်နေဆိုပြီးတော့ခံမှန်းနေကြသလိုအကယ်ဒမီစုမရလို့ပွဲထဲမှာငိုနေအောင်မယ်ဆိုပြီးတော့လည်းစားနောက်နေကြသူတွေလည်းရှိနေပါတယ်။သူကမအောင်မြင်နိုင်ဘူးဆိုပြီးနှိမ်
Podrigo, Nasetiaga, Asap, Yanonda, Tessunia, Say Tabo, Pritiji, and Ningole, Pipia, Pikavana. Video Lego, Tissue Abigail, Dole, Tissumiazi, Demarishi.